ပင်နယ်မြောက်ပိုင်းမူစင်နယ်စပ်ကနေတရုတ်ဘက်ကိုတင်ပို့နေတဲ့မြန်မာဖီးရဲနဲ့သခွားမွေးတွေဝယ်လို့အားမြင့်တက်နေတာကြောင့်ဈေးတက်လာနေတယ်လို့နယ်စပ်တီးနှံကုန်တယ်လုပ်ငန်းရှင်တွေကပြောပါတယ်။တရုတ်နိုင်ငံဘက်မှာ2022ကုန်ပိုင်းကစတင်ပြီးကိုဗစ် -19 ရောဂါစီးမင်းစည်းကမ်းသတ်မှတ်ချက်တွေဖြည့်လျှော့လိုက်တဲ့နောက်ပိုင်းပို့ကုန်တွေဖြစ်တဲ့ဖီးရဲတီးနဲ့သခွားမွေးတီးတွေတိတာစွာဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့ပြောပါတယ်။နေဆက်တီပို့ကုန်လုပ်ငန်းရှင်တယောက်ကတနေ့ကိုဝယ်လိုအားအစည်းရရချီရှိနေပေမဲ့မြန်မာဘက်ကရောင်းလိုအားအစည်း80လောက်ပဲရှိတာကြောင့်ဈေးတက်နေတာလို့ပြောပါရယ်။တရုတ်နိုင်ငံထဲမှာလည်းဖျဲစိုက်ပျိုးမှုနှဲပါနေပြီးတရုတ်နိုင်ငံကိုတင်ပို့နေတဲ့လာအိုနိုင်ငံနဲ့ဗီယက်နမ်နိုင်ငံတို့ဘက်ကနေလည်းဖျဲတင်ပို့မှုနှဲပါနေတဲ့အပြင်မြန်မာနိုင်ငံဖက်ချန်ကလည်းအခုနှစ်ဖျဲတီးနဲ့သခွားမွေးတီးတွေတင်ပို့မှုနှဲပါနေတယ်လို့လုပ်ငန်းရှင်တွေကပြောပါရယ်။လက်ရှိမှာအလုံးရေ80နဲ့100ဝန်းကျင်ရှိဖျဲတီးတန်ကိုမြန်မာငွေ14သိန်းကျော်နဲ့18သိန်းကြားပေါက်ဈေးရှိနေပြီးကားတစ်စီးမှာ16တန်ခွဲအထိရှိပါတယ်လို့ဆိုပါရယ်။အခုနှစ်ဇန်နဝါရီလ30ရက်နေ့တုန်းကဖျဲ855အမျိုးအစား1ကီလိုဂရမ်ကို4.1600ကျပ်ဝန်းကျင်ထိုင်ဝမ်အမြင့်ဆုံး4.3ယွန်1900ကျပ်ဝန်းကျင်သခွားမွေး1ကီလိုဂရမ်ကို4.8ယွန်ကနေ5.3ယွန်1900ကျပ်နဲ့2000ကျားပေါက်ဈေးရှိခဲ့ပါတယ်။အခုဖေဖော်ဝါရီလတတိယပတ်မှာတော့ဖရဲ855အမျိုးအစား1ကီလိုဂရမ်ကိုအမြင့်ဆုံးဈေး4.8ယွန်2000ကျပ်ဝန်းကျင်သခွားမွေး1ကီလိုဂရမ်ကို9.9ယွန်3200ကျပ်ကျော်နဲ့ထိုင်ဝမ်အစီပြက်မြင့်ဆုံးစီယွန်9000ကနေ9500ကျပ်တိန်360ကျော်နဲ့380ဝန်းကျင်အထိဈေးရနေတယ်လို့နေဆက်တတိကုန်တယ်တွေကပြောပါတယ်